အားမင်းလာပါနှစ်ကံမြိုင်ဖူးစာရဲ့အပိုင်း၃ပေါ့နော်ခုလာမယ့်စာသားကတော့ယုံစားစိတ်ဝယ်ခိုင်ဖူးစာနှစ်ကံမြိုင်တန်တရားတကွေ့စုံတွေ့တစ္ဆာတိုင်းဆိုတဲ့အခါလေးကိုကျွန်တော်တို့အလက်သဘောတရားဖြစ်ပါတယ်အဲ့တော့မတီးရင်ရှေ့ရဟိုင်နဲ့တစ်ခေါက်ပြန်နှွေးဦးမယ်နော်တကြောက်阿比熊的这个好好好打掉没打到树拿上了不回家来没ပြီးရင်ကျွန်တော်အင်ထိုဝင်ပြီးတော့ချစ်ခင်မြန်လို့ရတယ်ဆိုပြီးတော့စာသားနဲ့ဒီစီစာမှာပေါ့နော်စီစီဝါနဲ့တိုက်တဲ့အားစာမှာပေါ့ဒါကတော့အဲ့လေသဘောတည်နေတာပေါ့ခဲဒီကြောင့်ရီမီဖီဆိုဖီမီဟော sorry မောင်းနေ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 ကော့ဖြီလိုက်နော်ဒီမဲ့ဘလို့ဒီမှာလဲရေမီဖီဆိုဖီမီကိုတွဲမဲတွဲမဲတွဲမဲမောင်းနေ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 ကော့ကော့ဆိုတာလူကော့ခိုင်းတာမဟုတ်ဘူးဒီမှာဂျီကော့လေးဒီခိုင်းတာဆိုတီရွေးဆိုတီရွေးဖြီးခိုင်းလိုက်တာနော်အစိုးရနောက်ထောင်မှာပေါ့သူကြမှာခိုင်းရတာပဲအကော့ကိုတီးပြီးဖြီးပြီးလေမခောက်တီးပြမယ်တွေမဲတွေမဲတွေမဲလက်ပါကြည့်မယ်ပြီးရင်မောင်နေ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 ရှင်းပြဖို့မလိုတော့ပါဘူးမောင်နေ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 ကော့ဟွကော့ဆိုလို့လမ်းမသွားလဲကြီးကော်လေးကိုခိုင်းရတာနောက်တစ်ခေါက်တွဲမဲတွဲမဲတွဲမဲရေမီယိုမီတွဲတယ်ကွာဖီဆိုဆိုတွဲတယ်ကွာဖီမီမီတွဲတယ်ကွာရေမီတလားမောင်းနေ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 တော်လားလုံးသားစိတ်ဝဲခါဆိုနားထောင်ပေါ့ဆိုနှင်းကိုနှေးပြလိုက်ပေါ့ရမယ်ရှစ်ဆက်မယ်ပြီးတော့မယ်ဆိုလာတိလာတိဆိုတဲ့ဖူးစာနှကမ်းပြိုင်ပြီးတော့မှာကွာเนาะတန်တရာတခွေးကရော်ချမှာလာပြီဖူးစာနှကမ်းပြိုင်ဘယ်လိုဒီမှာလဲဒီအောက်မှာလာပြီးတော့လက်ပူးတိလိုက်မယ်ဘယ်ဘယ်ညာဘယ်ညာဘယ်အဲ့မှာတီးလာတီးတီးရဲ့နေမှာဒီမှာဒုံနဲ့ဒီလိုတီးနေတာနောက်ကဒါပဲရတာဒါပဲပူလှအောင်နော်ပြပါရှင်းမယ်နော်ဒါသုံးမဲ့အခွက်ကိုရှင်းပြရနော်တိရဆိုလို့လို့ဒီမယ်ဟောတိရဆိုလို့ကိုတိရဆိုကွာမီးဝေးဒုံနဲ့တွဲတာဒိုဘဲရချတာဒါသုံးမဲ့အခွက်တွေပြီးတော့ဟောမောင်းနေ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 ပဲပြီးတော့တက်သွားလိုက်အဲဒါလာတန်လေးကိုထပ်ပေးတာပေါ့ဟမ်ပြီးရပြီးတော့တန်တရားတွေဒါလေးဒါမျိုးဣတိမေလို့ပြောတာစတင်မယ်ဆိုတာတိကြတိဆိုခုနရှေ့ကတစ်ခေါက်တိပြဆိုတာတကယ်လို့တချို့ကဒီတဘောပေါက်တယ်ပေါ့နော်မြင်တာနဲ့သိရဆိုရင်ဒီမှာတည်းသူကကြည့်လို့ရတာအောင်တစ်ခေါက်တိပြလိုက်တာပါနော်စမယ်ဆိုတာတိကြတိဆိုပေပေလာပါတခါကြည့်တိတာတိဆို
ဖြတ်အလုပ်တော့မှာဘေဘေညာဘေညာဘေတော့ဒါကိုပြူလို့မှတ်လိုက်မယ်နော်ဘေဘေပြူဘေပြူဘေပြူတာညာနဲ့ပြူနေတာဘေဘေလာပြီတိတာဆိုလို့တိတာဆိုကိုမီရေတူနဲ့တွဲတာဘေညာတူတူနဲ့ချမယ်ပြီးတော့ရေရေမီမီလာလာမီမီရဘယ်လိုတိရလဲမောင်နေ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 ဘေရီရီမီမီလာလာမီမီမီတော့ပါပါ යි နော်ဖြီးဖြီးဒီနှစ်ခေါက်ကြည့်ကြပါတစ်ခေါက်ရှိပြီထပ်နှီးမယ်လက်ပါကြည့်ကလေးဝင်မိလိုက်အာသူလွယ်ဝိုင်းနောက်ဟာပြီးတော့ပြင်ဒီဘက်လာပြီးမယ်အချင်းကိုနားရေဝအောင်နားထောင်နားရမယ်နော်ဒီဥရသာဝင်တင်းနဲ့မယေသနာကိုဆိုရတဲ့ဟာကိုနားထောင်နော်အဲ့ဒါကိုနားထောင်မယ်အဲ့ဒီဟာနဲ့လိုက်ပြီးတော့ဒီလိုက်ပြီးနော်အဲ့အစိုးမရပဲနဲ့တော့ဒီလိုချင်းတွေကိုတီးဖို့ကတော့မဖြစ်နိုင်ဘူးเนาะဒါလေးကိုတော့သတိထားပြီးတော့လေ့ကျင့်ရမယ်เนาะချင်းရနိုင်မှာဖြစ်မှာနောက်ဆုံးတစ်ခေါက်ထပ်တည်ပြမယ်เนาะတဲ့ရွှေ့ပြီတက်လက်တဲ့တီးပြီးလိုက်ဒါမှနောက်လာမယ့်ရေရေမီယာကွက်တိဖြစ်နေမှာလာလာမီမီပဲလုံးချတယ်ပြီးတော့ခုနကတက်မယ်မောင်နေမောင်နေပဲလာလာမီမီမီเนาะနှုတ်ကိုလည်းတိတာထင်ရှားအောင်ရေးပေးရတယ်เนาะဒါကသင်္ကန်းကနှုတ်လို့ပဲသတ်မှတ်ကြမှာပေါ့ရမလားပေါင်းတီးရတန်တရားတခုတို့ဒိုရီမီလာပြီးတာနဲ့ဒါကိုဆက်လိုက်တန်တရားမယ်ဂျားထဲမှာလုံးဝမနာနဲ့ဟောနော်ဒါကအလျော်ခွက်လို့မှတ်လို့ရတာပေါ့နော်ဒိုကြောင့်အလျော်ပြီကြောက်အောင်ရောချင်ဒီကွက်လေးသုံးလို့ရတယ်ဒူလေးချလိုက်ပါစရှင်းမယ်တန်တရားတခွေစုံစုံစုံပဲနော်ဒါတို့မရှင်းတော့နော်ရိုက်စရှင်းမှာလာမီဗီဒိုတရားတို့ဆိုပဲညာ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 ပဲညာပဲတစ်ဖြက်စီခွဲရှင်းမယ်တိတာထင်ရှားအောင်เนาะဟိုဘောလို့ပဲမောင်းနေနေပြန်လာမှာမလို့လာမယ်ပဲညာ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 ပဲညာပဲပြီးတော့ညာပဲညာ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 ပဲညာညာပဲညာညာညာပဲညာမောင်းနေပြီးတော့မောင်းနေလာပြီမောင်းနေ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 တို့နောက်ခါပြန်ပြောမယ်သုံးမဲ့အကွက်တွေကိုပဲညာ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 ဖေညာဖေ
Bila bila? Nya be nya nya be nya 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 be nya mau ne. Bila mi mi su su la la nu nu mau ne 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 mau ne. Lu tua. Lu be tua.စာပြီးတော့ရှင်းတော့မယ်ဟိုကမရှင်းတော့เนาะတန်လျာဝေးအဲ့ရဆက်သွားမယ်เนาะအဲ့လိုသွားရတယ်အဲ့လာတလုံးကဟိုဒီဒိုရီမီလာဆိုတဲ့ဟာမထက်လိုက်ရတယ်ဒါပေမဲ့အရှင်းလေးရအောင်ထက်တယ်เนาะမထက်လိုက်ရတယ်ရတယ်เนาะဒါနှလုံးစိဖြစ်နေမှာဆိုလို့သူအစိုးသွားနှောက်ရမှာဆိုလို့ဒါပေမဲ့တော်တော်ထက်ရပြီလားစမယ်ပဲလက်မနဲ့ညာလက်ခလေနဲ့ပြင်ကြော်လိုက်ညာပင်ညာပင်တစ်ဖြတ်ပြန်ပြောမယ်ပြင်ညာလက်ခလေပဲလက်မညာပင်ညာညာနော်ညာပင်ညာညာเปญญาญญาลาหมี่โอญาเบดีลาโซโอญาญาดีเอพี่รอเบละมะรีชุยบาเดพี่ยินกอนไลลาเกญาญาญาเรวาอีเปญญาหมองนีอะอะมาดีดาบามีซูลาลูมีมีซูซูลาลาโดโดแต่มะตัวมะปีอูรีรีมีมีพี่รอซูซูลาลาตี้ตี้ตี้ตวาดาจามพี่ๆนี่ป้องกอกดิครับကောင်းတဲ့လက်တွေ့ရင်ဒီနိုင်တယ်မချုပ်ချယ်ဘူးကြော်တဲ့ကွက်ဖြစ်တော့နောက်တစ်ခေါက်ညာညာညာရွှေသွားဦးမှာရွှေ့ပြီရွှေ့တော့ส่งตะคอกดูชาเลยတော့ไอ้ตัวอ่ะนาวอินโทรเนี่ยฉိတ်มาอีตัวอ่ะเนาะอินโทรဝင်တော့အဲ့တော့ပေါင်းတိကြည့်မယ်ဆိုရင်မရမချင်းဘာမှတော့မလုပ်နဲ့ဒါဘဝထက်ခါတက်ခါပေါင်းချင်းဒီအကျော်ွက်တွေကအရန်သုံးဝင်တယ်နောက်တစ်ချိန်မှအမြဲတမ်းသုံးဝင်မယ်အွက်တွေဒါကြောင့်ဒီခြေစင်းလေးကိုတေချာရေးပြီးတော့ကောင်းနေဆွဲနေအောင်ထက်ခါတက်ခါရှင်းပြတာဒီမှာဆိုရင်နှစ်ကမြိုင်ဖူးစာရဲ့ခြေစင်းအပိုက်ရှင်းပြချက်အပိုင်းတစ်နှစ်သုံးပြီးပြီးနောက်တစ်ပိုင်းအပိုင်းရဲ့ရနေစားပြီးတော့ဒီ intro နဲ့တခြင်းအစောက်တော့မှာအဲ့တော့ဒီတင်သွားတဲ့ဟာကိုပေါင်းပြီးတော့ DJ အောင်เนาะတမ်းလားဒါဆိုရင်ကျွန်တော်တို့ဒီခြေစင်းတစ်ခုလုံးကိုပေါင်းပြီးတော့ကျင့်ကြရအောင်เนาะ sorry
ီးတာအကွက်ကတော့လုံးဝမမဘူးဒါပေမဲ့အဆူနဲ့ကြရင်မကြိုက်တာမို့ဖြစ်နေတယ်တယောက်တည်းကြီးတီးပြတာဖြစ်တဲ့အတွက်เนาะပြီးတော့အဆူလည်းကျွန်တော်တို့တေချာလေးရအောင်နားထောင်ကြပါရပြီဆိုမှဒါနဲ့ကွက်တီးကြင်ပါပြီးမှနောက်တစ်ပိုင်းလည်းဥစားပါเนาะတတလုံးရှိဒီမှာဖြစ်တဲ့ video file နဲ့ဖြစ်တဲ့အတွက်စိတ်ပူရမရှိဘူးအေးအေးဆေးဆေးကြင်ဒီတကွက်ဒီတချင်းဘုတ်လုံးကအကွက်တွေကိုကျင်းရလို့ရှိရင်နောက်တချင်းတွေမှာလည်းလွယ်လွယ်ကူဖြစ်သွားမှာအပိုင်းလေးမှာဆက်တွေ့မယ်နော်